나 단순한 세션 라모 오라맹 지구 떠자와소 원나 타운난 데타위마 인디아 타이레이엔네 인아 뻬 뻬탄니 레 소래 따딘 아빠 어웬 디그네 어트 나우 송 야시 타레 나이간 나가 따딘니 고 슈자 야마 ဖြစ် 바레 카요가 탱초 예 어트 멜번 고 오스트레일리아 시티 1000 라우 세일로 포 시즌 니 레 소래 따딘 고 우송 틴 쌉 베 바메 구사 요가 탱초 예 롱간 니마 푸방 사옹 요 포 어트 멜번 묘 고 따퍼 웬 1000 세일로 따 메 소비 오스트레일리아 시티 가 찐냐 게 바레 ऑस्ट्रेलिया में रो कोविड 19 का योगा कुसम मुरे प्याले चासें लाभी सोबे में मचाते के शपाइन वेगारो विक्टोरिया पीने मा कुसल लुना तेटे ट्वेशिमु टचोप्यां न्याप्याला रावा लोगे ने दुबारा ट्वें कुसल लुना तेटे आंगासे लाओ शाट्वे के यामा अन्यासुगा मेबो माने थाईने तुरे पीने बारे दीचे ने रेजाओं का योगा कुसम मु टुडिया लाइन अप्ये काउंट हाउं लामा गो ऑस्ट्रेलिया पी तुरे सोये ने बारे कागवे वेंजी लिंडा रेस नो का लामे शपाई अट्वें मेरपों को स्थितिरे से लोपो अकाउंट है फोदा मेलो अटीप्यु चिन्या के बारे ऐ स्थितिरे देगा अम्यासु हा होटेरी मा तम्मा काला टकु तीतन ख्वेजावी क्वारंटीन अप्षे ने थाई निरे नाइंगे जा खी तो एतेरे को सांची बो टावें युमा बा चाने टप्वे वेंदी का रो से सिते सिंटारी मा कुनी अप्षे पे मेलो सो बारे ललोसेरो मेबोंगा कुसमुरे असोसों फिनेरे सिंचेबों यक्वटेमा सेसमु अशेंगो म्यतेंबो चोसाने जाओ विक्टोरिया पिने विंजीजो डेनियल एंड्रूस का ब्योबारे जोनो 25 याका ऑस्ट्रेलिया मा कोविड 19 जाओ तेसोंतु टऊ ठटटोला लो सुसुबां तेसोंतु गारो 104 उठी शिगेबारे लुउये 25.5 तानलाव नेथाइने नायगामा योगा कुसतु सुसुबां हा 9500 जोलावबे ट्वेयालो असोयाये योगा ठेंचोये असीमनरे हा अतिअमतप्यु चीचूखानियाबारे पीरो नायगाये डेटा अम्यासुमा योगा कुसमुरे लोंवा किनसिनेबीलो योंजियाचांगले तियाबारे नेजेन्याचें तानच्वे तथे फिटलारे टांजानिया चावटू तमा टऊ अचांगो सलत शुजायामाबा टांजानियागा တပိုင်း တနိုင် ចောင်းမြတ် တူးဖော်သူ တအူးဟာ နေချင်းညချင်း တန်းကျွယ် တထေးကြီးဘွားကို ရောက်ရှိသွားပါတယ် သူ တူးဖော် တွေ့ရှိတဲ့ တန်ဆန်လိုက် ကြောက်ရိုင်းတုံးကြီး နှစ်တုံးကို အစိုးရရဲ့ တပ်ထွေတွင်ဝင်ကြီးဌာနက ဒေါ်လာ 3.4 သန်းနဲ့ ဝယ်ယူသွားလို့ပါ ဒီကြောက်ရိုင်းတွေဟာ 15 ကီလိုဂရမ် အလေးချိန်ရှိပြီးတော့ နိုင်ငံရဲ့ တမိုင်းမှာ တူးဖော် တွေ့ရှိဘူးသမျှ အကြီးဆုံးအဖြစ်လဲ မှတ်တမ်းဝင်သွားပါပြီ တရေဖြစ်လာတဲ့နောက်ဇာတိရရွာမှာပျော်ဝဲရှင်ပွဲတွေကျင်းပမှာဖြစ်သလိုလူမှုအကျိုးပြုလုပ်ငန်းတွေလည်းဆောင်ရွက်သွားမယ်ဆိုပြီးလိုင်စာကပြောပါတယ်တန်ဆာနိုက်ကြောက်တွေကိုနိုင်ငံမြောက်ပိုင်းအေရီယာတွေမှာပဲ 2420ရာဖြစ်ပြီးလက်ဝဲရေသနာအဆင့်တစ်ဆအဖြစ်တန်မိုးထားဝစ်စင်လေးရှိကြပါတယ်တန်ဆာနိုက်ဟာကမ္ဘာပေါ်မှာအရှာပါဆုံးကြောက်မြတ်တစ်မျိုးဖြစ်ပြီးလာမယ့်နှစ်ပေါင်း 20အတွင်းဒီကြောက်ကိုအပြရောက်နဲ့ခရမ်းရောင်အဖြစ်အများဆုံးတွေ့ရပြီးအစိမ့်နဲ့အနီရောင်တွေလည်းရှိတတ်ပါတယ်လိုင်စာရဲ့တွေ့ရှိမှုမတိုင်ခင်ကအကြီးဆုံးအဖြစ်စန့်ကျင်တင်ထားတဲ့တန်ဇန်နိုက်ကြောင်ရိုင်းတုံးဟာ 3.3 ကီလိုဂရမ်အလေးချိန်ရှိခဲ့ပါတယ်အသစ်ဆက်ဆက်တန်းကျွယ်တထေးဖြစ်လာတဲ့လိုင်စာကိုသမရဂျွန်မာဂူဖူလီကိုရိုင်းဖုံးဆက်ပြီးတော့ဂုဏ်ပြုစကားပြောခဲ့ပါသေးတယ် တန်ဇာနီးယားမှာအခုလိုမျိုးတပိုင်းတနိုင်ကြောက်တူးသူတွေလဲကျွဲဝချမ်းသာနိုင်နေဆိုတာကိုလိုင်စာကတတ်သိပြခဲ့တယ်လို့သမရကဆိုပါတယ်။ဇနီးလေးဦးတီယူထားပြီးတော့တာသမီအယောက် 30ရဲ့ဖခင်လဲဖြစ်တဲ့လိုင်စာကသူ့မွေးထားတဲ့နွားတကောင်ကိုအသားပေါ်ပြီးအောင်ဝဲခံကျွေးမွေးသွားမယ်လို့ဆိုပါတယ်။ပြီးတော့သူနေထိုင်ရာဒေသမှာဈေးဆိုင်ကြီးတစ်ခုနဲ့စာသင်ကျောင်းတစ်ခုဖွင့်လှစ်ဖို့လဲစီစဉ်မယ်လို့ဆိုပါတယ်။သူတို့ရဲ့ရက်ကွက်မှာဆင်းရဲနွမ်ပါပြီးကျောင်းမတက်နိုင်တဲ့ကလေးတွေအများကြီးရှိနေလို့ သူတို့ရဲ့ပညာသင်ခွင့်ရအောင်စီစဉ်ပေးခြင်းကြောင့်လိုင်စာကဖွင့်ရပါတယ်။အသက်50နှစ်အရွယ်လိုင်စာကသူကိုယ်တိုင်လည်းအတန်းပညာမတက်ခဲ့လို့ ကာယောဂကာလမှာဆေးရုံသုံးအောက်ဆီဂျင်ပြတ်လတ်မှုတွေကြုံရလာနိုင်ကြောင်းWHOကတတိပေးခဲ့ပါတယ်။ချမ်းသာကျွယ်ဝတဲ့နိုင်ငံကြီးတွေမှာဆေးရုံတွေကကိုဗစ် 19 လူနာတွေစီအောက်ဆီဂျင်တိုက်ရိုက်တွေ့တမ်းပေးနိုင်ပေမဲ့ဆေးရုံနှောင်းပါတဲ့နိုင်ငံတွေမှာတော့ဆေးရုံသုံးအောက်ဆီဂျင်ခေါင်းပါပြတ်တောက်ပြီးအကြက်တဲကြုံနာတွေဖြစ်လာနိုင်ကြောင်းWHOအကြီးအကဲဒေါက်တာတက်စရော့အန်ဟာနန်ဂီဘရီ
အခုဆိုရင်တော့ဆင်းရုံသောအောက်ဆီဂျင်တွေထုတ်လုပ်နိုင်စွမ်းထက်တောင်းဆိုမှုတွေကပုံများတဲ့ပြဿနာကိုကြုံနေရကြောင်းဒေါက်တာတက်စရော့ကဝန်ခံပါတယ်လက်ရှိကာလမှာ COVID-19 လူနာတွေအတွက်တက္ကပါလုံးအတိုင်းတာနဲ့နေ့စဉ်အောက်ဆီဂျင်ကုဗမီတာ6,200လောက်ထောက်ပံ့ပေးနိုင်ဖို့လိုအပ်နေကြောင်းသိရပါတယ်။ဒါအပြင်ကမ္ဘာတစ်လွှာကရောဂါကူးစက်ခံရသူအရေအတွက်ဟာပြန်မြတစ်ပတ်ကိုတသန်းလောက်တိုးနေလို့မကြာခင်ရပိုင်အတွင်းကူးစက်လူနာဦးရေ10သန်းပြည့်တော့မယ်ဆိုပြီးလဲ WHO ကခန့်မှန်းခဲ့ပါတယ်။ကျောင်းလာ25ရက်အထိဆင်းရဲနေမှာတော့တက္ကပါလုံးအတိုင်းတာအနေနဲ့ COVID-19 ကူးစက်ခံထားရကြောင်းအတိအပြုတွေ့ရှိထားသူစုစုပေါင်းဟာ9,000+ကျော်ရှိနေတာဖြစ်ပြီးသေဆုံးသူအရေအတွက် 4,800 ကျော်လွန်သွားပါပြီ။ကမ်းလွန်ရေပြင်မှာအမေရိကန်ရေတပ်သင်းပေါ်ခုံပေါင်းမှုကိုဗနက်ဆွဲလာအစိုးရဝေဖန်ခဲ့တဲ့သတင်းကိုဆက်လက်တင်ဆက်ပေးမှာပါ။နိုင်ငံရဲ့ရေပိုင်နာနာကအမေရိကန်စစ်သင်းပေါ်တစီဖြတ်တန်းခုံပေါင်းသွားတာနဲ့ပတ်သက်လို့ဗင်နီဇွဲလာအစိုးရကပြင်းပြင်းထန်ထန်ကန့်ကွက်ဝေဖန်ခဲ့ပါတယ်။ဒီလောက်ရမျိုးဟာရန်စားတဲ့အပြုမူမျိုးလို့ချွင်းချက်မရှိသတ်မှတ်နိုင်ကြောင်းဗင်နီဇွဲလာကာကွယ်ရေးဝန်ကြီးကပြောကြားခဲ့ပါတယ်။အမေရိကန်ရေတပ်ကသူတို့ရဲ့စစ်သင်းပေါ်တွေနဲ့အင်အားပြချင်းချောက်နေတဲ့ဆိုရင်လည်းဘာမှအကျိုးရှိမှာမဟုတ်ကြောင်းဗင်နီဇွဲလာကလုံးဝမတုန်လှုပ်ကြောင်းပက်ဒရီနိုကဆိုပါတယ်။အမေရိကန်ရေတပ်ရဲ့တောင်ပိုင်းစစ်စင်ရေးဌာနချုပ်ကကျွန်လ23ရက်မှာနိုင်စီဖြတ်သင်းမောကိုဗင်နီဇွဲလာကမ်းလွန်ရှေ့ပြင်မှာဖြတ်တန်းခုံမောင်းစေခဲ့ကြောင်းအတည်ပြုခဲ့ပါတယ်။နိုင်စီရဲ့လမ်းကြောင်းဟာနိုင်ငံတကာရေပိုင်နယ်ထဲမှာပဲရှိခဲ့ပြီးဗင်နီဇွဲလာကမ်းခြေရဲ့ရေမိုင်12မိုင်သာနယ်နိမိတ်သတ်မှတ်ဆုံးတဲ့မကျူးကျော်ခဲ့ဘူးလို့လည်းရေတပ်ကပြောပါတယ်။ပက်ဒရီနိုကအမေရိကန်စစ်သင်းမောဟာကမ်းခြေနဲ့ရေမိုင်30အကွာလောက်ထိနီးကပ်ခဲ့ကြောင်းနဲ့ဒီကိစ္စဟာအမေရိကန်ရဲ့ကလေးဆန်ဆန်ရန်စမှုတစ်ခုလို့လည်းဝေဖန်ဆွဆဲခဲ့ပါတယ်။တကယ်လို့သာအမေရိကန်စစ်သင်းဘောဟာဗင်နီဇွဲလားရှေးပိုင်းနဲ့တည်းတလမလဝင်လာမိတာနဲ့ပြင်းပြင်းထန်ထန်လက်တုံပြန်တာမျိုးကိုလည်းကြုံသွားရစေနိုင်တယ်ဆိုပြီးလဲကြုံဝါခဲ့ပါတယ်။တောင်အမေရိကနိုင်ငံဖြစ်တဲ့ဗင်နီဇွဲလားရဲ့အစိုးရဟာအမေရိကန်နဲ့ရှံဘတ်တွေအသွင်ရက်တည်နေကြတာပါ။ဟိမဝါနာတောင်တန်းဒေသမှာအိန္ဒိယတိုက်လေရင်နဲ့အင်အားပြပြန့်တန်းခဲ့တဲ့သတင်းကိုနောက်ဆုံးအနေနဲ့တင်ဆက်ပေးမှာပါ။တရုတ်နဲ့နယ်နိမိတ်ထိဆက်နေရာဟိမဝါနာတောင်တန်းဒေသတွေမှာအိန္ဒိယလေတပ်ရဲ့တိုက်လေရင်တွေအင်အားပြပြန့်တန်းခဲ့ကြတယ်လို့သိရပါဗျ။အခုသတင်းပတ်အတွင်းကာရန်တောင်ကြားနဲ့ဆက်ဆက်ကုန်းပြင်းမြင့်နေတဲ့အထက်ကောင်းကင်ယမအိန္ဒိယတိုက်လေရင်တွေမကြာခဏပြန့်တန်းနေတာကိုတွေ့ရတယ်လို့ဒေသခံတွေကပြောခဲ့ပါဗျ။ဒီလလေကကာရန်မှာရှိတဲ့လာဆတ်ဒေသမှာအိန္ဒိယနဲ့တရုတ်နယ်ကြားဆောင်စစ်တပ်တွေအချင်းချင်းကိုတိလက်ရောက်ရှံပြုတ်တိုက်ခိုက်ခဲ့လို့အိန္ဒိယစစ်သည်20ကြာဆုံးခဲ့ပါဗျ။တရုတ်ဘက်မှာဆိုလဲထိခိုက်သေးခြင်းမှုတွေရှိတယ်လို့ယုံကြည်ရပေမဲ့တရားဝင်သတင်းအချက်အလက်တွေမထုတ်ပြန်ထားပါဘူး။ကျွန်းလာ23နဲ့24ရက်တွေမှာအိန္ဒိယတိုက်လေရင်တွေကလာဟာမြို့မှာရှိတဲ့လေတပ်စခန်းကပြန်တက်လာပြီးနေဆက်တလျှောက်တောင်တန်းတွေပေါ်မှာပြန်တန်းပြခဲ့ပါတယ်။ပရိပခါတွေအပြီးနှစ်ဖက်စစ်ဦးစီးတွေကတင်းမာမှုတွေကိုရှော့ချဖို့ဆွေးနွေးသဘောတူထားပေမဲ့နေဆက်မှာတော့စစ်အင်အားပုံမဖြည့်တင်းထားတာကိုတွေ့ရကြောင်းဒေသခံတွေကပြောပါတယ်။စစ်တပ်ချင်းပရိပခါဖြစ်ခဲ့တာနဲ့ပတ်သက်လို့နှစ်နိုင်ငံအစိုးရတွေကအပြန်အလှန်လက်ညှိုးထိုးအပြစ်တင်ကြပါတယ်။အိန္ဒိယနဲ့တရုတ်စစ်တပ်တွေဟာအရင်ကလည်းပြဿနာတွေပေါ်ပေါက်ခဲ့ပူးပေမဲ့ဂျွန်လ15ရက်ဖြစ်စဉ်ကတော့45နှစ်လောက်ကာလအတွင်းပထမဆုံးအသေးအပြောက်ကြုံခဲ့ရတဲ့ဖြစ်စဉ်ပါ။နှစ်နိုင်ငံသဘောတူညီမှုတွေအရနယ်စပ်မှာပြဿနာတက်တဲ့အခါတိုင်းတနက်နေ့ဖောက်ခွဲရေးပစ္စည်းတွေအသုံးမပြုကြဘဲဒုတ်တွေကြောက်တုံးတွေနဲ့ပဲရှံပြုတ်တိုက်ခိုက်ကြတယ်လို့လည်းသိရပါသေးတယ်။ဒီနေ့တာအတွင်းနောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကိုရှုစားခဲ့ရတာပါ။ကြည့်ရှုအားပေးခဲ့တဲ့အတွက်ကြောင့်လည်းကျေးဇူးအထူးပဲတင်ရှိပါရစေ။ကျွန်မတို့သတင်းတင်ဆက်သူတင်းနေယူပါ။ခန္ဓာတန်ဆွမ်းစိတ်ရှင်လမ်းမှုအော်ရမင်းကြီးကိုတောက်ကြပါစို့